Hello အားလုံးပဲမင်္ဂလာပါဖျောင်းနိုင်အရောင်လေးရဲ့အဓိပ္ပာယ်လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်အဖြူရောင်ကန်နယ်လေးကအပြည့်ကင်းစင်ခြင်းတန်ရှင်းစင်ကြယ်ခြင်းနဲ့ကုသခြင်းငြိမ်းချမ်းခြင်းတို့ကိုစားပြုပြီးတော့အမဲရောင်ကန်နယ်လေးကကြတော့ကောက်ွယ်ခြင်းတွေဘေးကင်းလုံခြုံခြင်းတွေနဲ့မကောင်းတဲ့စွမ်းအင်တွေကိုပယ်ဖျက်ပေးပါတယ်အစိမ်းရောင်ကန်နယ်လေးကတော့အောင်မြင်ကြီးပွားခြင်းကံကောင်းခြင်းနဲ့ငွေကြေးပိုင်းဆိုင်ရာတွေကိုစားပြုအပြာရောင်ကန်နယ်လေးကတော့ကောက်ွယ်ခြင်းအာယုံစုဆိုင်ခြင်းနဲ့ခွင့်လွှတ်ခြင်းနဲ့ကံကောင်းခြင်းတွေအမှန်တရားတွေအတွက်ကိုစားပြုပါတယ်။အနီရောင်ကန်တွေကတော့စိတ်ပြင်းပြမှုတွေရှင်သန်ရက်တည်မှုတွေနဲ့အလောက်ကိုင်းလှုပ်ဆောင်မှုလွတ်လပ်မှုတွေကိုကိုစားပြုပါတယ်။အညိုရောင်ကန်တွေလေးကတော့အင်ဂေဟာမှာကောင်းချီးမင်္ဂလာတွေရောက်ရှိစေပြီးတော့တည်ငြိမ်ခြင်းအေးစေပါတယ်။လေမွန်ရောင်ကန်တွေလေးကတီထွင်ဖန်တီးနိုင်စွမ်းနေတရားမျှတမှုတွေနဲ့ပျော်ရွှင်တဲ့ရင်မှန်ချက်တွေကိုကိုစားပြုပြီးတော့အခွင့်အလမ်းကောင်းတွေရရှိစေပဲခရဲရောင်ကန်နယ်လေးကတော့ဒီပေါ့နော်အလေးအကျင့်စုတွေကိုပယ်ဖျောက်ပြီးတော့ကောင်းမွန်စွာရှင်သန်ရည်တည်နိုင်တယ်အဝါရောင်ကန်နယ်လေးကဉာဏ်ပညာဆက်သွယ်မှုတွေနဲ့မှတ်ဉာဏ်အပြုသဘောဆောင်တဲ့စွမ်းအင်တွေစိတ်သဘောထားကောင်းမှုတွေကိုကိုစားပြုပါတယ်ရှင်။ပန်းရောင်ကန်နယ်လေးကတော့ချစ်ချင်းမေတ္တာဂရုစိုက်မှုပြုစုပြောင်းထောင်ခြင်းနဲ့ရင့်ကျက်ခြင်းတွေဖြစ်ပါတယ်